အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ဆ iam မမုံအင်အားရဲ့ဝိတုတိုလေးတစ်ပုဒ်ဖြစ်တယ်တေဒီဤအခြားမဲနိုင်ဆိုတဲ့ဝိတုတိုလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါရှင်ကျမဒီတေချင်းတရားကိုအချိန်အတန်ကြာမေ့လျော့နေခဲ့သည်အဘယ်ကြောင့်ဆိုတော့ကျမဘဝသည်အခိုက်အတန့်အပြင်အဆင်ပြေနေသောကြောင့်ဖြစ်လေသည်လူတို့သည်ဆင်းရဲခြင်းကိုတွေ့မှတေချင်းကိုတန်တားမိသည်လားမသိဒုက္ခရောက်မှပဲငါတေမအေးမှာပါဟုညှိတတ်ကြသည်အကယ်စင်စဲတေလိုကြ၍ဟုတ်မည်မထင်ဒုက္ခမှာလွတ်မြောက်လို၍သာဖြစ်ပေမည်တေသည်ဤအခြားမဲ၌ကောဒုက္ခသည်ကင်းလွတ်ပါ၏လားဗုဒ္ဓဤတရားတော်အရာနိဗ္ဗာန်ကိုမျက်မှောင်မပြုတ်နိုင်သေးသည်ဒုက္ခဘုံတွင်ကျင်လည်ကြရအောင်မည်သာသို့တော်လည်းတရင်ကလွတ်မြောက်မှုကိုပင်လိုချင်မိရသည့်အခါမျိုးလည်းရှိတတ်ပေသည်ကျမသည်တေချင်းတရားကလောကုတ္တရာအမြင်ဖြင့်ရှုမြင်သုံးသပ်ခြင်းကဉာဏ်မမီသို့သောလောကီမြင်ဖြင့်စင်ကျင်မိသည့်ခန္ဓာတွင်ကျမဘဝသည်တဝက်ကျိုးပဲ့လာခဲ့ပေပြီ။ယုံတို့ယုံသားများသည်အာတုဝပို့ရာတွင်ဝိတရားခြေတက်ကြ၏။အထူးသဖြင့်ယုံချိန်အတွင်ပို့ရာသည်မှာအဆင်ပြေ၏။ပို့ဆောင်သည်ကားသည်ယုံရှိတွင်လာရက်အဆင်သည်စုယုံလိုက်ပို့ယုံသားအလောင်းမြင်မကြမီကားသည်တုတ်တံမှပြန်လဲထွက်ခွာလာတတ်သည်။ဒီတော့လေတော်ယုံအကြောင်းများဖြင့်မျက်နှာပြန်မခံကြဝိတရားကြည်အောင်လိုက်ပို့တတ်ကြသည်မတာတစ်ခါကြောင်းဆက်ကောက်ဆိုမဟုတ်လားတခါတည်းရန်ကျမတို့သည်ကားပေါ်ရောက်မှပင်တက်ဆိုင်ရာအတိမေဆွေနေတေသူဤအမျိုးတော်ဇပုံကိုမင်းမြင်ရတတ်၏သူ့ရောက်ခမသူ့မိမရဲ့အဖွာပေါ်မဟုတ်ဘူးသူ့ညီမရဲ့မိမစသည်ဖြင့်မမြင်ဘူးသောတေဆုံးသူကိုစိတ်မှန်းဖြင့်မြင်ရောင်ရသည်အထက်ရွယ်ကိုမင်းမြင်၍လဲစုတ်တတ်သည့်ခါတတ်၏တမချသည့်ခါချာ၏တေပြောပါပြီလေဟုကိုအသက်မဟုတ်တိုင်းဖြည့်သည့်ခါလည်းဖြည့်၏တရင်ခအပြင်တော့တရားရသလိုလိုရှိတတ်ပြန်ကသင်္ခါရပဲဟုလည်းပြောနေကြစကားကိုပြောလိုက်ကြသည်ပြီးလျင်ရက်တောင်ကိုကိုင်ကအိမ်ရရပြန်လာကြသည်ရင်းနှီးလျင်စွန့်ချင်းမီရက်ကိုမှတ်လိုက်သည်တော်ယုံမိတ်ဆွေဆိုလျင်တွားရမလို့တော့အိုက်သည့်ခါအသင်ခန့်နိုင်ရန်ရက်တောင်ကိုတင့်တော်ရမှာတင်ထားလိုက်သည်မတည့်ရီတာငယ်လေးဆုံးသွားပြီကြာရတော့အခါကျမတို့တခန်းလုံးစုတ်သက်ခါနှမြော့တတဖြစ်မိကြသည်ခလေးငယ်ကိုမြင်ဘူးနေကြ၍လဲတတ်ရောစင်ကြောင့်တနာမစုံဖြစ်ကြရသည်စနေနေ့တိုင်းလိုက်လာတတ်သောလေးနှစ်အရွယ်ချစ်စရာကလေးမျက်နှာကိုမြင်ရောက်ကသူ့အမေတော့ရင်ကျုံးမှာပဲဟုကိုချင်းစာမိကြသည်အထူးသဖြင့်ကျမတို့အမျိုးသမီးတတ်တိုက်သည်မိခင်ဖြစ်သူကိုအားပေးနှစ်သိမ့်လို၍ဆုံဆုံညီညီလိုက်ဖို့ဖြစ်ကြသည်ကလေးစေးုံရေးခဲ့တရှိသောကားဆိုင်မိသည်ဆိုလင်ပေကျမတို့အားလုံးမျက်နာပြကြပေသည်မိခင်ဖြစ်သူကမိတ်ဆွေများကိုမြင်၍ဝမ်းပန်းတနေအော်ဟစ်လိုက်ငိုကြွေးလိုက်သည်ဆိုလင်ပေအားလုံးမျက်နာတွင်မျက်ရည်တို့ပုပ်ပုပ်ပေါက်ပေါက်ကြကလက်ကင်မှာကိုစီထုတ်ကြရလေတော့သည်ကြောက်စပွဲပေါ်မှာနုနယ်ငယ်ရဲသောကလေးငယ်ရုပ်ကလပ်ကိုမြင်ရသည်မှလည်းအသေးဦးများကြေးပြက်လောက်ပါပေ၏အဝေးစားပြည့်စုံစင်ကလှလှပါပါပြင်ဆင်ထားသည်ကပင်မြရသူတိုင်းနှလုံးသားကိုတွတ်တွတ်ခါစေသည်လူလောကကိုစူးစမ်းခါသာအရွယ်အနာဂတ်ဤမျောလင်းချက်အားနေချက်တို့ဖြင့်ပြင်းထန်နေသည့်လူသားငယ်တဦးဒီအချိန်မှာတည်မတော်ဘူးဆိုလေနောင်တွင်ညီများထွန်းကားထက်မြက်မြီလူသားတရားဖြစ်လာမည်ကိုမြည်သူသိနိုင်မှမင်းနီခလေးငယ်ရုံလောင်းကိုကြီးကတရှုံရှုံငုံနေကြခြင်းပင်မိခင်ဖြစ်သူမှာတတိမေမူးလဲသွားရင်ဝိုင်းဝန်းပြုစုကြရပြန်သည်ကိတာဂောရမီဤပဝိဝေဒာလောင်မြိုင်ဘုံကိုလည်းရုပ်ပုံပြဆက်များတဲ့တွင်မြင်ရသောအခါကျမသည်အကျွတ်တရားရသွားသည့်အဓိကအချက်ကိုရှုမြင်မတုံ့တက်မိပဲခလေးငယ်ကိုပိုက်ခါပူဆွေးနေပုံကိုသာမျက်စိရဲ့ဆွဲပြီးမျက်ရည်ဝဲမိသည်အာတုဘပို့ရမှပြလာသည့်အထိကျမတို့မျက်ဝန်းထဲတွင်မျက်ရည်စာများကပ်ပါလာကြသေးသည်အင်းရရောက်ချင်းတားငယ်စီပြေးကနှစ်ဖူးကိုအသာဆမ်းမိသည်ကိုစိတ်တစားကိုကိုဘာသာတွေးကမချစ်ပြောင်းပြောင်းမိလေသည်မမြခင်တို့အမေကြီးစုံသွားပြီတဲ့ဟုတ်လားဒုက္ခပါပဲအကယ်စင်စဲမမြခင်တို့အမေနဲ့ကျမတို့မှာရင်းနှီးခင်မိသူများမဟုတ်ကြလူကိုပင်အိမ်သွားလဲသည့်အခါအမတ်တမတ်မြင်ဘူးခဲ့သည်သာရှိသည်တည်တည်ချာချာမမတ်မီသို့တော်မမြခင်အမေသည်ကျမတို့တိုင်းဝိုင်းတွင်အရေးပါသူတရားဖြစ်၏သူ့အကြောင်းကိုမမြခင်နှုတ်ပြမှာအခမ်းမလန်းကြားခဲ့ရတော့ကြောင့်ပင်ဖြစ်သည်ကျမတို့တို့တွေသည်ရ
用心里一路也那么多个，一边一路边找伢子面便宜。一幺零他们才要你，可里瑞咱俩没得钱么西的样，一千米最加要你。我们看看木 A C C A 女丫丫是哪的？杜鹃可里阿要水的所的在，怎么都老偏么样个？杜梅的 A 妈的月七表他的，你们个也出单准备的，追你妹妹的，托账嘞，阿妹阿妹呢？我们看的要阿妹接住个阿爹话，看啥哪来的？我们看到没有个那个每天就演有上多的卡，我们看过怎么都这对巧呢？最靠他家家的。都的奥黑月嘞，我觉得空包月嘞，我觉得我们肯定要阿妹接住个阿库玛波多也白啦。阿呀啊，我们表叔来呀鱼，这关你准备啦么的？怎么都搞我变大鱼，全都变大木，学长故事讲个，我们肯定买不了米六片一个，收得的片哪个家的？这种的要个大苹果吃个，地都属于。嗯，我们看到克里原照顾各地有马呗。妹妹，妹妹别多了嘞。妹妹等下今夜克里里送到了，等你多米了，大爷。克里个别约了妹妹。我个咋克里？我必然呢，你也别去的嘞。哎，好啦，在哪玩嘞？哎，这里克里里没得人，怕别没来没得用呢。苏珊累了，到底一月怎么一打来的？追追杀杀，表哪一？大爷，一追考过怎么进来没的？留守的嘛，阿得心里的对，怕没收留来的，苗来来的。偏妙来的，对大比手个那个爸妈妙了一面了，对真的不话伊闹出前面偏伊，妹妹，没得要露露面好来因，陪俺们来大爷，阿哥没得嘞，真的了，对家也麻烦，你们讲嘞没偏不顺哟，你们讲没偏嘞，阿在几了对也麻烦大爷，阿在几比爸妈没偏不顺哟，妹妹耶，爸妈没偏嘞，对也麻烦，都看麻烦，对真的阿哥陪下老多，大爷的包他个对个。表嘞表米亚的，等哪嘞等哪米伊，怎么着留到阿龙的？对今天也是多，等哪十位新手大家的一片狗追个，瞬间米变的。他那几个伊，米跟阿杜巴对母阿土特嘞是个哪伊？阿杜巴没查米，阿杜巴查嘞耶，先来送决定的，啥地片查完问题阿亚哟，人家六年的哑巴，他连没对对送来哪的？看看身边伊应该嘞，这些问问是的。那个个西瓜也高度的没落嘞，爷爷爷爷爱看的，可能也可能哩。你伢们别问起出钱嘞，一路一点也没差，啥家到家老家干家的，对生意也得可能是交易。二月六日等那边变钱币，大人们家那边下路也干的，六七万那边骗的家币，头早咱也都家嘞，一年也一，他连没都家嘞，你哪么牛？差距的伢娃娃零零啥东家的？原来的背斗的那段，奶奶生来没聪明，母婴啊，一千巧舌，别看那高音。勇敢的代表着把多少家的，代表着把别哪家的，每件单元每一，最简单一最一。米可最大米度，阿公米度面没洗到被片源 ，A A C C 不话孤单一，大家别怕的，不理会他照片，老面不算米度，没真给岳母，一多多。我话古雅静个，阿娘快干嘛呗？他一问那段，心里头没睡的着个，爱女陪个，莫因阿片爱看。等明问那段，奥特曼七月没从啥家人压他来的，别个人个两个，等明问那个，没没心动啊？阿妈打表来的，打问那的，送了二十一年，等明问那的，熬过了十七一年，别个人嘛也睡的古个，也是个晓得的。阿罗，嘿呀！出来啦，超人内地，阿没送你你吧啦？阿没送到到地嘛？可能你是呗？等你别的你干嘛？阿没转移资源，碰你江都送不一片伊。第二转咯，大爷的蜜月里的怎么升温大概的？阿没一转，刚木过的表演，一块开那边，阿没送人家阿月高侬，阿得绿色东西的是得的，阿没的一些月。老家老爸多大？见到眉毛掉了一片，阿妹娃转米都够嘛？哪条路？那是你爸母表哥的，都是把我阿奶带伊，大奶带伊，背着干带伊，追着妹带伊，哥哥这三步背领，哥哥这样不偏不亚嘛？阿妹真的带伊，一个娃转我怎么这样的呀？
အမေဒီမကောင်းမှုကိုမပြုမိသေး။အသက်40ကျော်အရွယ်မွေးပွားတယ်။အေးလူလူနေထိုင်နိုင်တဲ့အချိန်တွင်မှအမေတွင်ယောဂစာရခဲ့သည်။အသေးရောင်ဒီမှာအစာပြေ၍ကျမတို့မသိနိုင်သောယောဂမျိုးစုံသည်အမေကိုဝင်ရောက်နှိပ်စက်ကြလေသည်။ဆရာဝန်ကြောင့်မောင်များနဲ့အစွမ်းကုန်ကုသပါတော့လေ။အမေအသက်ကိုမကယ်တင်နိုင်ခင်လေလကျော်ဝေဒနာအပြင်းထန်ခံစားပြီးမှနှုတ်ထွက်သွားရ၏။နောက်ဆုံးအသက်ထွက်လူနီနီအထိညင်ညင်သာသာမရှိဝေဒနာကိုမချစ်တည်းခံစားနေရသည့်ကိုကြီးကကျမတို့ရင်နာမဆုံးကြည်ကွင်းမဆုံးဖြစ်ကြရသည်အကယ်၍များဘဝဝေကြွေးဟုဆိုပါလျင်ဒီဘဝနှင့်ပင်ဆုံးပါစေတော့အမေကွယ်လွန်ပြီးစတွင်ကျမဘဝသည်တွေ့ရမယ့်ဖယိုဖယဲဖြစ်ရသည်အမေယောဂါခံစားရပုံအသက်ထွက်သွားပုံကိုပြန်လည်မြင်အောင်၍လေစိတ်ကြေအောင်ကြောက်ချာဖြစ်ခဲ့ရသည်ကျမ၏စိတ်ကိုအတန်ကြာဆုံးမထိန်သိမ်းပြီးအားမဲ့အသည်မွေးခဲ့ရသည်ယခုတော့လေကျမသည်လူဘဝဤတည်ငှတည်ငြိမ်အေးချမ်းမှုကိုရကားအနေထိုင်စာပြုကြပြီးထို့အခါအထိတ်ဟောင်းကိုအချိန်တိုင်းမှာတန်တော့လန်ဆွေ၍ဝေဒနာခံစားရခြင်းသည်မရှိတော့ရှေ့တွင်လှုပ်ဆရာတို့ရှိသေးသည်အမေမြစ်တာအမေကျေသူကိုမမေ့သည့်တိုင်လူဘဝမှာထွက်ခွာသွားတော့လူသားတစ်ယောက်ဖြစ်မှုကျမမေ့လျော့ခဲ့ပြီအကယ်၍အချိန်တန်ကကျမကိုယ်တိုင်လူဘဝမှာထွက်ခွာသွားသည့်အခါတွင်လေကျမဤတာသမီများသည်ကျမကိုမေ့ကြပေမည်။သူတို့ဘဝကိုသူတို့ဘာသာမတ်ထူကြပေသည်။သူတို့အလုပ်ကိုသူတို့ဆက်လုပ်ကြမည်သာဖြစ်သည်။ကိုဘဝအတွက်မူလှုပ်ဆရာရှိသည်များကိုကိုဘာသာလှုပ်သွားရန်သာရှိ၏။မိတုကိုမှအာကိုရမဖြစ်။မိမိတဝူတဲ့ကောင်းကျိုးအတွက်ဖြစ်စေ။အများအတွက်ဖြစ်စေဘဝမကူမီကျုံလှုပ်သွားရန်သာရှိ၏။တေတီဤအချမ်းမဲ၌မိမိအတွက်မည်သူသည်ဆက်လက်ဆောင်ရွက်ပေးနိုင်ပါမည်နီအမြတန်ဝေဖို့ပင်စိတ်ချရမည်မဟုတ်ထို့ကြောင့်တတ်နိုင်သည်များကိုတော်ဝင်ကိုကြည့်အောင်ဆောင်ရွက်ခြင်းဖြင့်တေချင်းတရားကိုအချိန်မီရင်ဆိုင်ရန်အသင်ဖြစ်နေသည်သည်မဟုတ်ပါလားအခုတလောတွင်မှတေချင်းနှင့်ပတ်သက်သည့်အကြောင်းအရာများသည်ကျမကောင်းလေတို့မကြခဏဝင်ရောက်နေသည်တချိန်ကမှကျမသည်လူဘဝခက်ခဲများနှင့်ရင်ဆိုင်ရတိုင်းတေချင်းကိုတန်းထားမိတတ်ခဲ့သည်တင်အေးတာပဲဟုလဲမကြခဏညီးခဲ့မိသည်တေချောင်းကြံစီရလဲအာထုတ်ဖူ၏သို့တော့တကယ်လက်တွေ့ဘူးနေတေရမာကိုအလွန်ကြောက်ခဲ့မိသည့်အဖြစ်ကိုကြုံရဘူးကကိုကိုကိုရဲခြင်းမိသည်ဘဝတွင်အတန်အတင်အဆင်ပြေလာသောအခါတေချင်းတရားသည်ကိုနှင့်ဘာမှမဆိုင်သလိုမေ့လျော့သွားပြန်သည်တချိန်ကယူးယူးမိုင်းမိုင်းတေခဲ့မိလျင်ယခုလိုဘဝမျိုးနေရမည်မဟုတ်ဟုလဲတွေ့ကကျေနပ်မိပြန်သည်ယခုတပံတေချင်းတရားသည်အကြောင်းမျိုးမျိုးဖြင့်ကျမတို့ဤမေးလျော့နေသောဘဝများကိုလာရောက်သတိပေးနေတတ်သည်ကိုလည်းကြုံရပြန်သောအခါမတွေးချင်မတွေးရသည့်ရာများကိုတွေးလာရပြန်သည်ဝိထုတို့တပုတ်ကိုအပိသက်ရေးကသက်ဆိုင်ရသောတင်ရမည်တိတ်ပဝင်မကြလားစိတ်ကဝိထုနှင့်အတူပါသွားသည်ပြင်စရာတချို့ရှိသေးသည်ကိုတွေးကစိတ်ကမပြောင်းတချို့အကြောင်းရာများအတွက်ခိုင်လုံမှုရှိစေရန်သွားစရာရှိတာသွား၍မေးမြန်းရအောင်မည်ပြင်းစင်ရအောင်မည်ရှင်ကပူလာ၏စာရွက်တရက်ကိုယူကသတိရသည်များချရသည်ပြီးလျင်မြင်သာသည့်နေရာ၌ချတာသည်တို့တိုင်စိတ်ကမပြောင်းမျက်စိကိုမေး၍အိပ်ရန်စူးစမ်းမိ၏မရသည်ခင်မုန်းဖြစ်သူကိုလှုပ်ရင်နှုံးမိသည်ဖေဖေကြီးဟင်ဘာလဲဟိုတန်ချိတ်မှာစာရွက်တွေဆွဲပြီးချိတ်ထားတယ်တွေ့လားဟုတ်လားအင်းစာမှုတင်ကနေရင်ပြင်စရာရှိသေးတယ်လေအဲ့ဒါတွေရေးထားတာဟုတ်ပြီဟုတ်ပြီမဲ့ိတ်သေးဘူးလားနေပါဦးပြောဦးမယ်တချို့ခန်းတွေကဖြည့်ရမှာမြမအတန်ကိုသွားပြီးမှဖြည့်လို့ရမှာဖြည့်ရလို့ပဲရေးထားတယ်မဖြည့်ပဲတင်လို့မဖြစ်ဘူးအဆက်ဆက်မရှိပဲဖြစ်သွားမယ်သူအိတ်ချင်ပြေးသွားဟန်တူ၏နားမလဲတယ်လို့လဲကျမကိုကြည့်သည်အေးလီဘယ်နေရာမှာဖြည့်ရမယ်ဆိုတာမှတ်ထားတယ်မို့လားမှတ်တော့မှတ်ထားတာပေါ့မသိမှဆိုလို့လူဆိုတာပြောနိုင်တာမဟုတ်ဘူးတော်ကြာဒီကြားထဲတစ်ခုဖြစ်ရင်တော်ကြာဖေးကြီးကလည်းမသိပဲဒီတိုင်းရိုက်လိုက်ရင်အဆက်ကွမ်းနေဦးမယ်သူဒီကျမအတွင်များကိုရိမ့်မိသည့်ရှိသွားကရေစရာအဖြစ်ပြောင်းလဲ၍နှစ်သိမ့်လိုက်၏ကျမ၏ရင်မှလည်းပေါ့သွား၏ထိုအခါမှပင်ကျမနှင်းနှင်းချိုက်ချိုက်အေး၍ရတော့သည်နှက်ပြန်နှံနှမိုးတော့၍ကျမတို့အသက်နှစ်ခန္ဓာအတူတကွရှိသေးသည်ဆိုပါလျင်ကျမတို့ဘဝတွင်လှုပ်ဆရာရှိသေးသည်ကိုဆက်လက်လှုပ်ကန်ကြရပေဦးမည်အဘဲကြောင့်ဆိုသောတေဒီ၏အခြားမဲ့၌ကျမတို့ဘာကုန်မှမျှော်လင့်ယုံစားထားခဲ့၍မရသောကြောင့်ဖြစ်၏ငွေတိုင်တရက်3လ1989